မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်မများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားရဲဆိုရင် subscribe လေးနဲ့ပြီးဘေးနားကခေါင်းအောင်လေးကိုတီးခဲ့ပေးပါအောင်ခင်ဗျာRichardson သည် New York JFK လေဆိပ်တွင်ပြုလုပ်သောသတင်းစာရှင်းလင်းပွဲတွင်စစ်ကောင်စီခေါင်းဆောင်နှင့်နှစ်ကြိမ်တိုင်းနှစ်ဦးချင်းတွေ့ဆုံနိုင်ခဲ့ပြီးအဖွဲ့လိုက်နောက်ထပ်နှစ်ကြိမ်တွေ့ဆုံခဲ့၍စုစုပေါင်း၈နာရီအတောတွင် Danny Fuster အားလွတ်မြောက်အောင်လုပ်နိုင်ခဲ့သည်ဟုဆိုသည်စစ်ကောင်းဆောင်နှင့်တွေ့ဆုံရာတွင်စကားပြန်နှင့်ပြောဆိုခဲ့ရ၍ကြာမြင့်သည့်သဘောဟာတာနော့ကပြောဆိုသွားခဲ့ပြီးအာနာသိန်းဖွဲ့မှမိမိအား Danny လွတ်မြောက်ရေးအတွက်ပြန်လည်သဘောအနေဖြင့်တောင်းဆိုခဲ့မှရှိဟု Richardson ကပြောဆိုသွားခဲ့သည် Danny ကိုလွတ်ပေးခြင်းဖြင့်လူသားချင်းစာနာထောက်ထားသည့်လက်ဆောင်အဖြစ် American ပြည်သူများကိုပေးနိုင်ဝင်ရှိမည်ဖြစ်ကြောင်း Danny သည်သတင်းသမားတို့အနေဖြင့်သူမြင်တွေ့ခဲ့သည့်များကိုရေးသားခြင်းသာဖြစ်၍ဒီအတွက်အပြစ်မရှိကြောင်းစစ်ကောင်စီခေါင်းဆောင်ကိုပြောခဲ့သည်ဟုလည်းဆိုသည်မိမိအနေဖြင့်အချက်၃ချက်ကိုရရှိခဲ့ကြောင်းပထမအဖြစ် Danny လွတ်မြောက်အောင်လုပ်နိုင်ခဲ့ခြင်းဒုတိယအဖြစ်မိမိစင်တာမှဝန်ထမ်းမအေးမှုလွတ်မြောက်လာခဲ့ခြင်းနှင့်လူသားချင်းစာနာသည့်အကူအညီများပေးနိုင်အောင်လမ်းဖွင့်ပေးနိုင်ခဲ့ခြင်းတို့ဖြစ်ကြောင်းဆိုသည် Danny ကမိမိသည်အချင်းချနေသူတူကြုံတွေ့နေရသည့်အတိုင်းသာတွေ့ကြုံခဲ့ရပြီးအိမ်ပြန်ရောက်သည်နှင့်မုတ်ဆက်ရိတ်စပင်းညှက်ဖို့ဆေးရထက်သန်နေသည်ဟုဆိုသည် Danny ဆောင်းထားသောခေါင်းဆောင်သည်ဘဝတို့ကျင်းသာတို့ကလက်ဆောင်ပေးလိုက်ခြင်းဖြစ်သည်ဟုဆိုသည်ရန်ကုန်တွင်ရှိသောသူ၏ဇနီးတဲ့နှင့်လည်းတွေ့ခွင့်မရခဲ့ပဲလက်ထိတ်ခြေချင်းများနှင့်နေပြီးတော်ရှိဟိုတယ်သို့ခေါ်လာပြီးဘာလို့မိမယ်မသိဘဲနဲ့ယခုတို့ပြန်လဲရောက်လာရသည်ဟုလည်းပြောသွားခဲ့သည် Danny မွေးရမည်မိချီကန်ပြည်နယ်၏ Democratic Outlet တော်အမတ် Andy Levin က Danny အားဆက်လက်ဖမ်းချုပ်ထားခြင်းဖြင့်၎င်းတို့အတွက်အကျိုးမရှိကြောင်းကိုစစ်ကောင်းဆောင်များသိမြင်လာကြပြီးအကယ်၍၎င်းတို့လက်ဝဲ Danny တခုခုဖြစ်သွားပါကမိမိတို့မှမိတို့များခွင့်လွှတ်လိုက်မည်မဟုတ်ဆိုသည်ကိုသဘောပေါက်လာကြ၍လွတ်ပေးလိုက်ခြင်းသာဖြစ်သည်ဟုမှတ်ချက်ချသွားခဲ့သည် Danny သည် Detroit မြို့သားဖြစ်ပြီး Creative Writing ဘာသာရပ်ဖြင့် Wayne State University မှ Master ဘွဲ့ကိုရရှိခဲ့သည်လူဝီစီယာနာပြည်နယ်ရှိသတင်းစာတိုက်တစ်ခုတွင်ဝင်ရောက်လုပ်ကင်ခဲ့ကမြန်မာနိုင်ငံသို့ရောက်ရှိလာခဲ့ခြင်းဖြစ်သည်သူသည်စစ်တပ်၏ကြမ်းဖက်မှုများရင်ဆိုင်ခဲ့ရသောရိုဟင်ဂျာများအကြောင်းအထူးစိတ်ဝင်စားခဲ့သူဖြစ်သည်ဟုအကိုဖြစ်သူ Brian ကပြောပြခဲ့သည်နိုင်ငံတကာတွင် Danny လွတ်မြောက်လာသည့်အရေးပေါ်သတင်းမီဒီယာများကအာရုံစိုက်နေကြသည့်နေ့ရက်အတွင်းစကိုင်း၊မကွေး၊မန္တလေး၊ရန်ကုန် AOD တိုင်းဒေသကြီးများတွင် PDF တပ်များနှင့်တိုက်ပွဲများဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီတပ်သား80ခန့်သေဆုံးသွားသည်ဟုဆိုသည်ထိုအထက်တွင် AOD တိုင်းဝန်ကြီးချုပ်ဆိုသူနှင့်ခီးသွွာလာ၏တာဝန်ခံတို့လိုက်ပါလာသည့်ရင်နှန်းအားချောင်းသာပသိမ်းဝေပြေလမ်းမကြီးပေါ်တွင်တိုက်ခိုက်ခဲ့မှုလည်းပါဝင်ခဲ့သည်ထို့သောအခြေအနေများပြင်းထန်လာနေသဖြင့်မော်တော်ဆိုင်ကိုမျိုးသားနှုတ်အတူစီးနှင်းခွင့်မရှိဟုလူကြားမကောင်တားမြစ်ချက်များထုတ်ပြန်နေရသည့်အချိန်တွင်တိုင်းပြည်သည်ပုံမှန်ပြန်၍လဲပတ်နေပြီဖြစ်ကြောင်းပြန်ကြားရေးဝန်ကြီးဟုခန့်အပ်ထားသူမောင်မောင်အောင်ကဆိုခဲ့သည်ထိုင်းတရုတ်နယ်ခြားများပြန်ဖွင့်ပြီးနိုင်ငံတကာလေယာဉ်များဆင်းသက်ခွင့်ရသည်နှင့်ကမ္ဘာလေခီးသွွာများယင်းဤမြုံနှံသူများပြန်လာခွင့်ရတော်မည်ဆိုသည်ကို၎င်းနှင့် South China Morning Post ၏ This Week in Asia Season တွင်ပြုလုပ်သော Interview တွင်ပြောသွားခဲ့သည်နောက်ဘက်ထဲတွင်ကျင်းပရန်ရှိနေသည့်အာဆီယံတရုတ်ထိပ်သီးဆွေးနွေးပွဲအတွက်မင်းအွန်လိုင်းအားယခုထိဖိတ်ကြားခြင်းမရှိသေးသည်ဟုသိရသည်ဖိတ်လျင်တက်မည်ဟုဆိုသည် Danny Fuster လွတ်ပေးခဲ့တော်လဲ Australia စီးပွားရေးပညာရှင်ရှောင်းတန်နယ်ကိုလွတ်ပေးရန်စီစဉ်ရှိမရှိမေးမြန်းမှုကိုနိုင်ငံတည်ငြိမ်မှုရရှိလာခြင်းနှင့်ချစ်ကြည်ရင်းနှီးသောတာဒမန်ဆက်ဆံရေးရှိမှုအပေါ်မူတည်သည်ဟုဖြေသွားသဖြင့်တရားဥပဒေ၏ခန့်ကဏ္ဍသည်ပျောက်ပြက်နေကတစုံတရာကိုမျှော်ကိုးပြီးဖမ်းဆီးချုံနောက်ထားမှုကပေါ်လွင်သွားခဲ့ပြန်သည်အားလုံးမှာတိုင်းပြည်ရှိရေးအတွက်ဘာစီမံချက်မှလက်တွေ့ကျကျချမှတ်နိုင်ခြင်းမရှိတိုင်းပြည်ပုံမှန်ပြန်၍လဲပတ်နေပြီဟုနိုင်ငံတကာအားအခြေမြင့်မရှိတွင်တွင်ပြောရင်တစ်ဖက်ကလည်းမဲအောင်လိုင်းဂျင်းနဲ့စီရန်စေးမီတို့များကိုထုတ်၍လက်တက်ဆိုင်ရင်းနှင့်ပင်အချိန်ကုန်လာနေပြီဖြစ်သည်တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရကြောက်လီကြံမှာအထူးတန်တမန်ဆွန်ကောရှန်၏ခီးစဉ်နှင့်ပတ်သက်၍အင်ကာနေတွင်ပြုလုပ်သောပုံမှန်သတင်းစာရှင်းလင်းပွဲတွင်တရုတ်အစိုးရအနေဖြင့်နိုင်ငံတကာတိုင်ဝမ်နှင့်အတူပူးပေါင်းပြီးမြန်မာနိုင်ငံတွင်တည်ငြိမ်မှုရရှိရေးဒီမိုကရေစီအတွင်ကူးပြောင်းရေးများပြန်လည်ဖြစ်ပေါ်ရန်ကြိုးစားသွားမည်ဟုဆိုသည်တရုတ်သည်ရခိုင်ဗိုလ်တန်းရွှေစစ်အစိုးရလက်ထက်ကဲ့သို့ပြည်ပဆွတ်ဖက်မှုများကိုရှုံ့ချကြောင်းအစရှိသည့်ပြောနေကြစကားလုံးများသုံးလုံးလာခြင်းမျိုးတော့ယခုထိမကြားရသေးပေထို့အပြင်အာဆီယံ၏အချက်၅ချက်ပါသဘောတူညီချက်ပေါ်မြန်မာဘက်မှပူးပေါင်းဆောင်ရွက်လာရန်တက်ကြွစွာကြိုးပမ်းသွားမည်ဟုဆိုသည်ဆွန်ကောရှန်ရောက်နေစဉ်အတွင်းမှာပင်မင်းအောင်လိုင်းဖွဲ့စည်းပေးထားသောရွေးကော်မှနိုင်ငံတော်တိုင်ပင်ခံနှင့်သမ္မတကြီးအားရွေးကော်ပွဲမတမာမှုနှင့်တရားစွဲလိုက်ပြီဖြစ်သည်ဂျပန်နိုင်ငံသား၏ဝန်ကြီးသည့်ရိုရှီမာဆာဟာရာရှိသည့်သူ၏ပထမဆုံးသတင်းစာရှင်းလင်းပွဲတွင်ဆာဆာကာဝါသည်မြန်မာတို့နီပွန်ဖောင်ဒေးရှင်းဥက္ကဋ္ဌဖြင့်တွားရောက်ခဲ့ခြင်းဖြစ်ပြီးမိမိတို့အစိုးရ၏မျိုးသားယဉ်ကျေးစရေးထူးတန်တမန်တာဝန်ဖြင့်မဟုတ်ဟုညှင်းဆိုသွားခဲ့သည်သို့သောသူနှင့်မိမိတို့ဆက်သွယ်ရှိခဲ့သည်ဟုဆိုသည်တော်လန်ရေးကြီးမူချအောင်ရမည်